อารมณ์มีงลาวาชินทีนี้ญามารอสายตุตําเมจุลายีตาเรမြတ်တပတ်မြပရဲ့မြပခဲ့ရဲ့ပထမပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အချိန်ကာလမှာအင်္ဂလိပ်မျက်နှာပြူကိုလိုနီနဲ့ချက်တို့မြမပြူအုပ်ဆိုးနေကြတဲ့အချိန်အခါသမယထို့အချိန်မှာတန်ရဇာတာပေါ်ကျွေလာတဲ့မြမမီပေါ်မှာအင်္ဂလိပ်ကုန်တဲ့ကြီးတွေတရုတ်တထေးကလာတထေးကြီးတွေမင်းမှုချိန်လည်နေတဲ့အချိန်ကာလ။ဒါကြောင့်မြန်မာနိုင်ငံအချက်ကြဒေသကြီးတွေဖြစ်တဲ့ရှမ်းကုန်းမန္တလေးမိုးကုတ်စတဲ့မြို့ကြီးပြကြီးတွေမှာမျက်နှာပြူအင်္ဂလိပ်ကြီးတွေတိုင်းတပါကုန်သေးတွေစစ်တီကလာတထေးတွေနဲ့မဟာရာဇာကြီးတွေခြေချင်းလိမ်ပြီးသူတို့စိတ်ကြိုက်ချဲလဲကြိုးကန်လျက်ရှိကြတယ်။စီးပွားရေးလုပ်ငန်းကြီးတွေကုမ္ပဏီလုပ်ငန်းတွေမှန်သမျှနိုင်ငံသားတွေရဲ့လက်ဝယ်မှာပဲအပိုင်စီးထားကြတယ်။ဒါပြင်အင်္ဂလိပ်အစိုးရဟာမြန်မာပြည်ကြီးတစ်ခုလုံးရဲ့နှလုံးသဲပိုးလို့တင်စားခေါ်ဆိုနိုင်တယ်။ပတ္တမြားမြေမိုးကုန်းမြို့လွန်စွာသဘောကျတက်မဲ့ကြတယ်။ဒါကြောင့်လေကြောက်ထွက်နိုင်တဲ့လူနေရက်ွက်တွေကိုအတင်းအဓမ္မဖယ်ရှားရွှေ့ပြောင်းစေခဲ့။ပြီးရင်သူတို့လူမျိုးတွေကိုပဲတူကွက်လောက်ွက်တွေကိုခြားထားပေးရဲ့။ရှေးရိုးအစဉ်လာရှိတဲ့တိုင်းရင်သားတွင်းစားတွေကိုတော့အကန့်အသတ်ထားပြီးနေမီကန့်တက်ပေးထားတယ်။ထို့နောက်ထွက်ရှိသမျှကြောက်မျိုးစုံကိုမတရားစီးနေမီခေါင်းပုံဖြတ်အရဝယ်ယူကြတယ်။ထို့မျက်နှာပြူကုံတဲ့ကြီးတွေနဲ့လုပ်ငန်းရှင်တွေထဲမှာမစ္စတာစတီဗင်းစ်ရဲ့အင်္ဂလိပ်ကြီးဟာလူတွင်ကျဲလုတ်လွန်လာကြတော့တိုင်းသားတွင်စားတွေအလုသမားတွေကမနှစ်မြို့ကြကြီးမလွဲသာလို့သာဆက်ဆံနေရတဲ့အပြင်ကြောက်တွေကိုလည်းမတန်တဆစေးနေဝဲယူတယ်။သို့တော့သူ့အတွက်အကျိုးတူအရင်းမြစ်ဖြစ်တဲ့ကြောက်တူမြည်တဲ့သမားတွေအလုသမားတွေကိုတော့ဖဲ့နှိမ်ချပြီးတခိုးတဝက်တွေပမာဆက်ဆံလေးရှိတယ်။ဒါပြင်မြန်မာတို့ရဲ့ရှေးဟောင်းအမွေအနှစ်လက်ရာပစ္စည်းတွေကိုလည်းတူတူတိတ်တိတ်ရှာဖွေစုဆောင်ခြင်းတင်စီခြင်းလူရဲ့ယူငေခြင်းတို့လှုပ်ဝက်စွာလောက်ကန်နေသူတရားလို့တင်းထွက်နေရဲ့သို့တော်ကန်ကြမာထိုလောဘသားကမစ္စတာစတီဗင်ရဲ့ဘက်ကနေပြီးမျက်နှာသာပေးလွန်လာတယ်အခုရပိုင်းအတွင်းမှာပဲဗတ္တမြားငမောက်နေပါအရွေသေးကောင်းလာတယ်ကြောက်တုံးလုံးမစ္စတာစတီဗင်အချောင်နှီးပါရရှိသွားတာထိုတဲ့င်းမှာကြောက်လောကမှာတူတူချင်းချင်းထွက်ပေါ်လာတယ်မြမမီဘဝမြမရဲ့ရည်တနာတွေကိုတိုင်းတပါတာမျက်နှာပြူတရားရဲ့လက်ထဲကိုရောက်ရှိသွားတာကိုမျိုးချစ်စိတ်ရှိရဲ့တွင်စားတွေခင်ဗျာရှင်နဲ့မချီအောင်ခန်းစားရတယ်။မစ္စတာစတီဗင်ဟာမြန်မာစကားကိုကောင်းကောင်းပြောဆိုနိုင်ပြီးမြန်မာလူမျိုးတွေရဲ့စိတ်ဓာတ်ကိုနားလည်သိရှိသူတရားမြန်မာပြည်ကိုအစောဆုံးရောက်ရှိလာတဲ့မျက်နှာပြူအင်္ဂလိပ်ကုန်သည်တရားဖြစ်တာကြောင့်မြန်မာတို့ရဲ့ခုတ်သွေးကိုကောင်းစွာဆုပ်ယူတတ်တဲ့မျက်နှာပြူတစ်စီကောင်ကြီးပဲ။အသက်အရွယ်အပြင်90တွေရောက်လာခဲ့တဲ့အချိန်မစ္စတာစတီဗင်မှာသူ့ရဲ့လူမျိုးသားနိုင်ငံကြီးသားဆိုတဲ့အတ္တစိတ်ကိုမဖြောင်းနိုင်ခဲ့မြန်မာလူမျိုးတွေအပေါ်မှာအမြဲလိုလိုအထင်မြင်သေးတဲ့စိတ်နဲ့ကျွန်သက်ရှိစေရဲ့နိပရိရဲ့အမျိုးမျိုးနဲ့လောက်ကင်ဆောင်ရွက်လေးရှိရဲ့ဒါပြင်မစ္စတာစတီဗင်မှာမြန်မာတို့ရဲ့ရှေးဟောင်းလက်ရာပစ္စည်းတွေကိုတူတူတိတ်တိတ်ဝယ်ယူစုဆောင်ခြင်းလက်စိတ်ထိုးပြီးနေမျိုးစုံနဲ့ရယူခြင်းတို့ဥပဒေနောက်ကွယ်ကတိတ်တဆိတ်လောက်ကင်နေရဲ့အလိုရမက်ကြည့်လို့နဲ့မျက်နှာပြူတရားလည်းဖြစ်ပြီးရဲ့အဲ့လိုနဲ့နောက်ဆုံးမှာတော့မစ္စတာစတီဗင်ရဲ့လှုပ်ဝက်တဲ့တင်းတွေဟာညာဘက်ရဲ့ဆိုရဲမျိုးချစ်ကြောင်နဲ့မယ်လေးစီကိုပေါက်ကြားသွားခဲ့တယ်။လာကွယ်ညာရဲ့အမောင်တူဟာတွင်းစားကုံတဲ့ရင်မစ္စတာစတီဗင်ရဲ့အင်ကြီးတစ်ဝိုက်မှာတဖြည်းဖြည်းပြူစင်းလာတယ်။မစ္စတာစတီဗင်ရဲ့အင်ကြီးဟာမိုးကုံမျိုးအစုံမှာရှိပြီးကျယ်ဝန်းတဲ့အုတ်တိုင်းတွေနဲ့ကာရင်ထားတယ်။ခြံဝန်းကျဲကြီးအဝင်ရှိခိတ်တကမာကြီးနားမှာတော့ကင်းတဲ့တဲ့အဆောက်အုံပူပူလေးရှိပြီးကော်ရကားလူမျိုးတယောက်ဟာခါးမှာတကောက်ကြီးချိတ်ဆွဲပြီးနေညာမပြတ်စောင့်ကြံနေရဲ့ထိုချိန်မှာကိုလုံးကိုပေါအချိုးစစ်ကြလာတဲ့အနက်ရောင်ကိုကျဝစ်ဆောင်နဲ့မိမငယ်တရားဟာထိုအိမ်ရဲ့မျက်နှာချင်းဆိုင်တစ်ဖက်ကားလမ်းပေးရှိဝေယုံပင်ကြီးတွေကိုအကာအကွယ်ယူပြီးတိတ်ဆိတ်စွာစောင့်ကြည့်နေရဲ့ထိုစဉ်မှာပဲမိုးကုတ်စည်းကြီးဘက်က17ချက်တတိကိုကြားလိုက်တာကြောင့်မဟူယာဝစ်ဆောင်နဲ့မိမငယ်လေးရဲ့မျက်လုံးအစုံမှာကြောင်တကောင်ရဲ့မျက်လုံးတွေလိုစိမ့်ဖက်လင်းလှက်လာတယ်သို့တော့နှစ်ထပ်တိုက်အပေါ်တက်ရှိတောင်းဘက်ခေါင်းရင်အခန်းဟာမှန်အိမ်မီးအောင်နဲ့လင်းနေသေးရဲ့မစ္စတာစတီဗင်ရဲ့အိတ်ခမ်းလိုထင်ရတယ်ထိုချိန်မှာကော်ရကားအဆောင်ဟာခွေးကြီးတစ်ကောင်တန်ကျိုးနဲ့ဆွဲကင်ထွက်လာပြီးခြံဝန်းတစ်ကားတော့စစ်စီရဲ့ပြီးတော့ခွေးယူဆွဲပြီးအိမ်ခြံဘက်လည်းစစ်စီဖို့ထွက်သွားလေတော့တယ်မကြမီအဝေးစီဟာ12နာရီတီးတန်ကိုကြားလိုက်ရတယ်တစ်ဆက်တည်းမှာပဲနေအောင်ပေါင်းစုံအောင်ဦးလိုက်တဲ့ခွေးဦးတန်တွေကြောင့်
ตีเสียแต่ตะกาวยังยาลุล้นลุชาลายทุเซมหูยาไม่แม่ผิวลีมาเลยแดงเอ็มยี่มาลายฉันตะกาวว่าสิวตะเชิงทูพีบีลวกันในตะแบจุ่มพีบีคงเห็นตัวเลยไม่แม่ผิวลีมาเอ็งจี้เอ็งเนี่ยกัดไหลบีปูจุยจุยเนี่ยจุยบีกัดบีเตยเอาตัวเลยตะพีพีจุยกากัดกันเนี่ยลวกันในเตยเอาตัวยาน้าสาวมาหรอมิสเตอร์สตีเวนยังคันชิยาวแวร์นาตะเซนยาวชีตัวเลยตะกาวจุ่มพื้นจีลายาနှစ်ယောက်အိတ်ကတိန်ကြီးပေါ်မှာခွန်ဆောင်အဖြူကြီးတစ်ထည်ကိုချုံပြီးအိမ်မောကြနေတဲ့နှာခေါင်းချွန်ချွန်မျက်နှာဖြူကြီးစတီဗင်ကိုတွေ့ရတယ်။ကတိန်ကြီးဘေးမှာတော့လူတစ်ရက်နေပါရှိနှလုံးစိတ်မီးကန်တတားကိုတွေ့မြင်ရတယ်။မိမပြိုလေးမှာအတန်ကြောင်ငြိမ်သက်နေပြီးမှစိတ်ချလက်ချဖြစ်သွားမှာပဲမီးကန်တတားကိုဖွင့်နိုင်မှုအာရုံစလိုက်တယ်။တော်ဖွင့်ပြီးဆိုတာနဲ့သူမရဲ့လက်ဖွားတွေမှာမခံမရနိုင်အောင်ရှားရံလာတော့တိထားပြီးဖြစ်လို့လက်ဖွားနဲ့တော့ပေါက်ကို၎င်းတော်တောင်လကောင်ပုတ်တက်ပေးလိုက်တယ်။မကြာမီမိကန်တတာပွင့်သွားတဲ့အတန်ကသူမရဲ့နာမှာကြားရတယ်။မိကန်တတာနှစ်ထပ်ဖြစ်ရာပထမတက်မှာစာကျုပ်စာတန်းတွေကိုတွေ့ရတယ်။ဒုတိယထပ်အန်ဆွဲကိုဆွဲဖွင့်လိုက်တော့အနက်ရောင်ဂတိပါဘူးတွေ့လိုက်ရတယ်။လက်တော်ဝါးစာလောက်ရှိတဲ့ဂတိပါဘူးလေးကိုအလင်းအမြန်ဖွင့်ကြည့်လိုက်တော့ရုပ်တရက်ပတ်စပ်အဟောင်းသားဖြစ်သွားတယ်။သူမတစ်စိမ့်တစ်ခါမှမမြင်ဘူးသေးတဲ့လွန်စွာအရေးသွေးကောင်းလာတဲ့စည်းသီးလုံးအရွယ်ခန့်ရှိတွင်းထွက်ပဒံများသုံးပွင့်ကိုအံ့ဩစွာတွေ့လိုက်ရတယ်။ထို့နောက်ကြပြကြရာဘူးဖို့ပြန်ပိတ်ပြီးကိုကျက်အင်းကြီးအထဲအိတ်ကတ်ထဲကိုထိုးထည့်လိုက်တယ်။ထိုးစင်ပါပဲ။ကျဲလောင်စွာထပ်ပေါ်လာတဲ့ချောင်းဆိုးတဲ့ကြောင့်အနက်ရောင်မိမပြိုလေးမှာနေရာမှာမလုံမရှက်ရက်နေရင်ချောင်းတန်ငိန်သွားတဲ့အထိစောင့်ကြည့်နေရတယ်။သို့တော်မိမပြိုလေးကန်ဆိုးမှုမောင်ကြပေးထင်းတယ်။မျက်နှာဖြူကြီးစတီဗင်မှာပန်းနာရင်ချက်ရောဂါအခန့်ရှိတာကြောင့်တဟုတ်ဟုတ်နဲ့ချောင်းဆုံးမှုတံတွေကြောင့်အိယာနိုးလာခဲ့ပြီးစေးတော့ဖို့အတွက်ငုတ်တုတ်ထထားလိုက်တာနဲ့မဟူရမိမပြူလီမှာကတင်နာကနေလက်ခနဲတကားပေါက်စီကိုပြေးလိုက်တယ်ရုတ်တရက်သူ့နာထွက်ပြေးသွားတဲ့လူကြီးကြောင့်မစ္စတာစတီဗင်တတိဝင်လာတယ်ပွင့်ဟကြံရိတ်ခဲ့တဲ့မိကန်တတားကိုပစက်ဟောင်းသားနဲ့ကျင်အခြေအနေကိုနားလည်သဘောပေါက်သွားတယ်အင်္ဂလိပ်လိုတခိုးတခိုးလိုအော်လိုက်ပြီးကြောင်နဲ့တကောင်လိုဂျုံထိုးပြီးတရှိန်ထိုးပြေးနေတဲ့လူစိမ်းနောက်ကိုဝုန်းကနဲပြေးလိုက်တော့တယ်။မစ္စတာစတီဗင်ရဲ့အော်တန်ကြောင့်အိမ်ပေါ်ရီထမင်းချက်တွေဟာဆာယာအခန့်အသေးသေးဟာအရှူရှူပြေးထွက်လာတယ်။မကြမင်းချံဝန်းတကားပေါက်နဲ့နီးကပ်လာတာမို့မဟူရမာလေးအားဆိုင်ပြီးပြေးဖို့ဟန်ပြင်းလိုက်စင်မှာရှေ့တက်တရပြေးဝင်လာတဲ့ကော်ရဂိုင်းနဲ့ထိတ်တရင်ဆိုင်မိလိုက်တယ်။ကော်ရဂိုင်းကအနက်ရောင်ကိုကျဝစ်စုံနဲ့လူစိမ်းတစ်ခုကိုမိမသားတယောက်မှန်သိရှိသွားတာမို့တကောက်ကြီးကိုကိုင်းမြောက်ပြီးပြေးဝင်လာတယ်။ကော်ရဂိုင်းနီတူပဲခွေးရလည်းမဟူရမာလေးရဲ့ပဲပက်ချင်ဟာတဝောင်းဝောင်းနဲ့မန်သွင်းရင်းလွှားကနေခုန်ဝင်လာတယ်။တုံပွင့်ဆိုင်အလဲရှိမဟူရမာလေးမှာဖယ်နီးနဲ့မှလွတ်လန်းမမြင်တော့ပဲ။ချန်တကားဝါရသူမရဲ့ရှိဆယ်ခိုင်ကြော်ခံမှာတွေ့မြင်ရတယ်။ထို့အချိန်မှာလှုပ်ရှားမှုရက်သွားတဲ့မဟူရမာလေးသူမဟောညင်လူစီကိုမစ္စတာစတီဗင်တနက်နဲ့ချိန်ရွယ်ပြစ်ခတ်လိုက်တယ်။သိမင်းတမန်ကြည်စံကမဟူရမာလေးရဲ့ဆန်နယ်တွေကိုတို့ထိရှိုက်နေသွားတယ်။တစ်ချိန်တည်းမှာပဲမဟူရကောင်မလေးကအာတင်းပြီးသူမရဲ့ညာပောင်းကိုဖြောင်းကနေပုတ်ပြီးလေထဲမှာနှစ်ပတ်ကျုံးပြစ်လိုက်တယ်။မဟူရမာလေးရဲ့တွေလျတဲ့ခန္ဓာကိုယ်လေးကခုန်ဟက်လိုက်တဲ့ခွေးရဲ့အဆွေကြားကနေပုတ်ကတီကဖြတ်ကျော်လိုက်ပြီးခေါ်ရကားရဲ့အပေါ်ကကျုံးနှစ်ပတ်ပြစ်ပြီးကျော်လွန်သွားတယ်။ဒုတိယအကြိမ်ပြစ်လိုက်တဲ့တနတ်တန်နဲ့မရှိမနှောင်းပါပဲ။မဟူရမာလေးရဲ့ခန္ဓာကိုယ်လေးဟာမြင့်မားလာတဲ့ခြံတကောက်ကြော်လွန်ပြီးအပြင်ဘက်မြေပြင်ပေါ်ကိုဖြတ်ခနဲတက်ဆင်ကြသွားတယ်။မစ္စတာစတီဗင်ရဲ့အိမ်ပေါ်ရီဟာမယုံကြည်နိုင်ဘဲတွေ့မြင်လာရတဲ့မြင်ကွင်းကြောင့်အံ့ဩငြိမ်မောပြီးစွန့်အာသွားတယ်။ထို့စဉ်မစ္စတာစတီဗင်ရဲ့ထိတ်လန့်ခြောက်ခြားပွဲအတန်နဲ့ကြီးဟာအံ့ဩတုံလုံးစွာပေါ်ထွက်လာတယ်။မဟူရမာလေးကတော့သူ့ရဲ့နောက်ဘက်ကအံ့ဩတကြီးနဲ့ဆူညံစွာအော်ဟစ်နေတဲ့အော်တန်တွေကိုဂရုမစိုက်တော့ပဲ။သူရလွရလွကြောင်းတော့လာမညာရဲ့အမောင်နဲ့နဲ့ထဲမှာပြေးဝင်ပျောက်ခွေသွားတယ်ထို့အတူဒေါသတကြီးအော်ဟစ်ပြီးကြံရိတ်ခဲ့တဲ့မစ္စတာစတီဗင်ရဲ့အင်းကြီးရင်ဘက်မှာချိတ်တွေထားတဲ့ဆောင်ရွက်ပိုင်းဖြူဖြူလေးကမျက်နှာဖြူကြီးမစ္စတာစတီဗင်ကိုလှောင်ပြောင်ကြည့်စေနေတယ်လို့ဟိုးဟိုးတခင်အင်းကြီးရင်ဘက်မှာစာခေါ်ရကအဆောင်နဲ့အိမ်ပေါ်ရဲ့ညွန်ပြမှုကြောင့်မစ္စတာစတီဗင်တရားသူ့ရဲ့အင်းကြီးရင်ဘက်မှာချိတ်ဆွဲထားတဲ့ဆောင်ရွက်ပိုင်းလေးကိုမျက်လုံးပြုတ်မျက်စံပြုတ်နဲ့ကြပြကြရဖြုတ်ကြည့်လိုက်တယ်။မစ္စတာစတီဗင်မှာ
อังกฤษสานายีตาไทยซาดูลิวพับบีตุรุยพยาตะเขียวใจวงกันเนตติลิเลพิวจาตัวเรซาเรมาชีตาทาราตุยโซกาวินสตีเวนမြမမြေပေါ်နေမြမထမင်းကိုစားပြီးမြမရဲ့အဖိုးတဲ့ရေတနာတွေကိုမတရားရှုံငင်တိတ်ပိုက်နေတဲ့အတွက်ဗတ္တများငမောက်နေပါအဖိုးမဖြစ်နိုင်နဲ့တွင်းထွက်ဗတ္တများသုံးလုံးမြမတွေအတွက်ပြန်ယူသွားပါပြီမြဘရက်လှပလိုက်တဲ့မြင်ကွင်းပေ4-500လောက်အမြင့်ရှိတဲ့တောင်စားတောင်ကမ်းပါရင်တစ်ခါရှိတကွန်ကြီးတစ်ခုဟာအရှိန်ပြင်းစွာတဝဝနဲ့ထိုးကြနေတယ်ထိုးရေတကွန်ရဲ့အောက်ခြေမှာအနက်10ပေလောက်အကျယ်ဝတဲ့ဤကကြောခံရှိရဲ့ရှီအိုင်းတစ်ခုကလည်းလှပစွာတည်ရှိနေရဲ့စိမ့်လက်ကြည်လင်းတဲ့ရှီအိုင်းကြီးဖြူပွေးလှပစွာတဝဝထိုးကြနေရဲ့ရှီတကွန်ကြီးနဲ့စိမ့်ဆိုအုပ်ဆိုင်နေတဲ့တောင်ဆွေတောင်တန်းတွေဟာတဘာဝပကြီကားတစ်ချက်လိုပဲထိုမြင့်ကွင်းကိုမြင်းတစည်းနဲ့လူတစ်ယောက်ကတောင်ဆောင်တနေရာနဲ့ငေးမောစွာကြည်နေတယ်တိထက်တိတိကျကျဆိုရမယ်ဆိုရင်မဟူရောင်အနက်ရောင်ကိုကြက်ဝတ်စုံနဲ့မြင်းညို့ကြီးတစ်ကောင်စီးနေတာတဲ့အသက်20ဝန်းကျင်ခန့်ရှိတဲ့မိမချော်တရားထိုမြင့်ကွင်းနဲ့ဆန့်ကျင်ဘက်အနှိမ့်ထိုင်အောင်မြင့်ကွင်းတစ်ခုမြင်းစည်းသမားမိမ့်မပြူလေးဟာရှီအိုင်တစ်ဖက်ရှိတစ်ပင်တစ်ပင်အောင်မှာတပြိုင်တည်းလို့လို့တွေ့မြင်လိုက်ရတယ်ထိုအချင်းရမှာအံ့ဩဖွယ်ရပဲအသက်30ကျော်အရွယ်ရှိတဲ့ယောက်ျားတယောက်တစ်ပင်ချင်းရင်မှာသေဆုံးနေရဲ့ထိုသေဆုံးနေတဲ့ယောက်ျားအလောင်းရဲ့ခေါင်းရင်းမှာမြစ်ပတ်ပေးရနေတဲ့အသက်60ကျော်စာရူးကြီးတယောက်ကိုတင်လေကွေထိုင်ပြီးတွေ့ရတယ်။ထိုစာလူကြီးရဲ့ကိုယ်ပေါ်မှာအဝေးဆိုလို့ဘာတခုမှမရှိပြီ။ခန္ဓာကိုယ်အောက်ပိုင်းမှာပဲအရှက်လိုရောပိတ်ဖြူစာလေးဖုံးအုပ်ထားတယ်။ခေါင်းထက်ရှိစပင်တွေမှာလည်းငှက်တိုက်တစ်ခုလုံးရှုပ်ထွေးနေရဲ့။စာလူကြီးဟာလဲကြသေးဆုံးနဲ့ယောက်ျားရဲ့ခြေတလုံးပေါ်ကမွေကြိုက်တံရအောင်လက်ဖွာနဲ့ပုတ်သက်ဆုပ်နေပြီ။ပါးစပ်ကလည်းဟိန္ဒူစတန်နီဘာသာစကားနဲ့မန္တန်တွေတွတ်တွတ်ရွတ်ဆုံနေရဲ့။စာရူကြီးဟာလက်ဖွားနှစ်ဘက်ကိုလှမ်းပြီးမိုးပေါ်ကိုမြှောက်လိုက်ပြီးတစုံတရာတွတ်တွတ်နဲ့ရွတ်ဆူဆူတောင်းပြီးမွေကြိုက်တံရပေါ်အုပ်ချလိုက်တယ်။ထိုအခါတံရနေမင်းညစ်ညစ်ပြစ်ချက်ချက်အည်တွေထွက်ကြပြီးအသင့်ခံထားတဲ့ကြေးကွက်တွေကိုတတောက်တောက်နဲ့ယူစည်းကြလာတယ်။မြင်းညို့ယူစည်းနေလာတဲ့မိမပြိုလေးမှာစိတ်ဝင်စားလာတာမို့မြင်းကိုစီးရင်စာရူကြီးကိုနောက်တိုးဝင်လာတယ်။စာရူကြီးကတော့သူ့နောက်မြင်းညို့ကြီးတစ်ကောင်နဲ့မိမပြူလေးတယောက်ရောက်ရှိနေအောင်တတိထားမိပုံမရတင်မလီခွေမပြတ်ထိုင်ကရိုင်းကြကြအတန်နေအတန်ထားနဲ့မန်တန်တစ်ခုပဲအဆက်မပြတ်ရွဖတ်နေရယ်မကြမိမှာစူရှာကျေလောက်စွာထွက်ပေါ်လာတဲ့မွေတွန်တန်ကြီးနဲ့တူလက်ဖြန်လုံးခန့်ရှိရဲ့မွေကြီးတစ်ကောင်ကရှူဆက်ပတ်စီကနေတျှောလျှောနဲ့ထွက်လာတယ်ထိုမွေကြီးမှာစိမ့်ညူရောင်ရှိပြီးစာရူးကြီးရှိကိုဗပင်းတထောင်တောင်နဲ့ရောက်ရှိလာတယ်။ရှာကလေးပြူတစ်ပြူတစ်လှုပ်ပြီးကြေးကွက်ထဲကအစိတ်တွေကိုခေါင်းဆိုင်ပြီးဆုပ်ယူနေတယ်။အတန်ကြောင်ဆုပ်ယူလိုက်တာနဲ့အစိတ်တွေကုန်ဆင်းသွားကြတယ်။ထို့အခါစာရူးကြီးဟာမွေကြီးရဲ့ဗပင်းကိုသူ့ရဲ့လက်ဘွားနှစ်ဖက်နဲ့အตาရပုတ်တက်လိုက်ပြီးပါးစပ်ကတွတ်တွတ်ပြောဆိုလိုက်ရာမွေကြီးမှာစာရူးကြီးကိုအယုဒေပြုတ်ပြီးသူ့လာရလမ်းတိုင်းထွက်ခွာသွားတယ်။မြင်ကွင်းမှာထူးဆန်းလာတာမို့ရင်စီမိမ့်မပြိုလေးမှာပါးစပ်အဟောင်းသားဖြစ်သွားတယ်။မွေစိမ့်မုံရဲ့ယောက်ျားကြီးမှလည်းထူးထူးတောင်ဖြစ်လာပြီးပြောနိုင်စွန်းနိုင်ဖြစ်လာတယ်။တိတ်ကိုထူးဆန်းတဲ့မြင်ကွင်းမဲ့စာရူကြီး။မွေကိုက်ပြီးတည်သွားတဲ့သူကိုစာရူကြီးကပြန်ပြီးရှင်တန်လောက်လှုပ်လိုက်တာ။စာရူကြီးကအမြင်ပေါ်ကဆင်းလာတဲ့မိမ့်မပြိုလေးကိုခြေဆုံးကောင်းဆုံးကြည့်လိုက်ပြီးရဲ့နော်။မဟုတ်သေးဘူးမိန်းကလေး။တည်တဲ့သူအရှင်အောင်ဘယ်လိုလုပ်ကူးလို့ရမှာလဲကွ။ဒီလူကမသေးသေးပါဘူး။မွေစိမ့်မုံမီမျောယုံမျောနေတာ။ဒါကြောင့်သူ့ရဲ့အသက်ကိုကယ်လို့ရတာ။အော်၊ထိန်ခုတ်သမားတယောက်နဲ့တူတယ်စာရူးကြီး။ကျွန်ုပ်မသိပါဘူးမိန်းကလေး။ဟောဒီရေအိုင်မှာရေလာဖြစ်ရင်လည်းညီးတန်ကြလို့တွားကြည့်တော့ဒီတစ်ပင်ချင်းမှာအစိတ်တက်ပြီးလဲကြတာတွေ့ရလို့မွေကိုက်ခံရမယ်သိလိုက်တာ။အဲ့ဒါနဲ့ဒီမွေမူးဝေးကိုရအောင်မှမဟုတ်ဘူးလို့ခံမှန်းမိလို့ကြိုက်တဲ့မွေကိုခေါ်ပြီးအစိတ်တွေကိုပြန်ဆုပ်ခိုင်းတာကွ။မသိပါဘူးစာရူကြီးရဲ့ကျမမွေကိုခေါ်ပြီးတေနေတဲ့သူဘာလုပ်နေရလဲလို့တွေးနေတာ။မိမပြိုလေးပြောနေစင်မှာပဲထင်းခုတ်သမားကြီးမှာအတန်ငယ်တက်တာလာတာကြောင့်စာရူကြီးရဲ့ခြေအောက်ကိုစပင်တွေနဲ့ပုတ်သက်ခါရဝါပြုတ်နှုတ်ဆက်နေရယ်။စာရူကြီးကလည်းသူ့ရဲ့ဘာသာစကားနဲ့စွမွန်ကောင်းတွေကိုတောင်းဆိုပေးလိုက်တယ်။ထို့နောက်ထင်းခုတ်သမားမှလည်းသူ့ရဲ့ပစ္စည်းတွေကိုသိမ်းဆည်းပြီးရှေးအိုင်းနာထွက်ခွာသွားတယ်။
สารุจีเนี่ยไม่มาผิวลีรู้ไว้ใจยังไงสารุจีปัญญาเราเอ็มมาแค่มาไปเช่นปัสสาวะปัสสาวะยุ่งสุดไรด้านเนี่ยใกล้ตัวเรื่องมือเช่าลาบีอาศัยอยู่เปลี่ยนสูตรอยู่ข้างในสุราแต่แกไม่ยอมนายเสียก่อนเนี่ยปัญญาเยอะจะคุเบสารุจีเอ็จินเซเนี่ยปัญญาเยอะกว่าจะมาไม่ได้ยาวละนับไปสารุจีเนี่ยไม่เอาไปลูกข้าวาดเลยจันโอยเนี่ยไม่เอาไปลูกตีจันยาเลยไม่เคลียจันโอยเนี่ยไม่เอาเต้นข้อด้านมามาหอบจันโอยเอ็มยี่มาพี่ชายกูมาราสวามีลูกข้าวาดเลยจินเซเนี่ยปัญญาเยอะจุยาวสารุจีสารุจีอ่ะไม่มาเปลี่ยนเลยไม่เอามาพีดีไปนับไปสู้สู้สู้สายจีเนี่ยตัวเย่ปองเซม่าไม่กงพี่นายมดว่าจะส่งเดียวตัวสิขึ้นดาวนี่ตัวเว่ยแต่จารอมาไม่มาเปลี่ยนเลยไปกูเลยไปจันโอยจินเซียชอบกินจินเซียลูกข้าวาดเลยเต้นน่ะจะน้องเนี่ยด้วยสองเจ้าจับปัทมาสองเจ้าแม่ไม่คลีจับแม่เต้นน่ะจะน้องว่าต้องจริงดีด้วยสองจ้าเลยแม่จะน้องอธิการเบี้ยวเจ้าจะที่อาจจะด้วยสองโมเต้นย้อนจะน้องบ้าช่างเลยไหนไม่สวยเนาะก้าวสองไม่บ่แค่จ้าตุ๊ดบ่ตุ๊ดสาวเนี่ยล็อกอยู่ปลุกยามาตาสีไหนมาไม่พูดเลยแกจะมายี่สี่เดียมาเว่อาลงย้อนนี่จะเอามาเว่ลุกย้อนไปสาดูจีเลยทักขวาตัวเลยสารุจิทักขวาตัวเช่นเนี่ยสังเกตเห็นสิวมีนิ้วอยู่ก็สงสารมีไม่มาผิวเลยสีตัวบาร์เลยทุกอพยพเรื่อยๆแก่ไปจนนี่แค่จ้าเช่นอย่างทางกูอยากต้องสลีกูเนี่ยยามานายเอวเอ็งก็เลยตัวเต็มไปอุศุทายเช่นพี่เดตอนนี้ตอนนี้คนนายกูมาเชียงกงยูเอชจ้าจ้าส่งแรงมาจีมาจะคู่อับอายพี่เดแกน่าแรงมาอีบมาสิเอฮอดเจี๋ยเอแกมาเจี๋ยมาเอเดรีเนี่ยสีกาเนี่ยจากนี้สตรีนฮอร์เดย์มีเนื้อสาชีตัววันเนี่ยไปเป่าเวจมาเลยเอเดรีรอยสีเนี่ยไล่กาจีกาเงยเนี่ยปีนั่นเนี่ยสตรีนฮอร์เดย์มาจีเจเรเอกันเวทคู่จิ้นป่านี่ฮะทูเอกันเวมาเนี่ยมาหนังเงี้ยสิเอ็งจี้อาอันยูดารีเต็งจี้อาเนี่ยมาหนังเงี้ยอเล่เอเบตบอคิดได้ยาวสี่นี่จ้าเลยเอ็งจี้อาพี่ไม่สู้พี่เนี่ยอุชโชเดมหาราชาเนี่ยมหาเทวีจิรูจู่ๆเอ็กเห็นเอ็กเห็นเว่ยเบ้ทุกเอ็กเห็นเว่ยจะคู่ต่อสู้เว่ยมาเชียงกงยูบาราวาริกลากงในจีวิตเนี่ยโอกาสแปนที่เชิญจ้าบดีเนี่ยจะยกกงในจีวิตเนี่ยจุนยิมูมิสเตอร์ชางวูเชนูเชิญด้วยท่านนี้จ้าบีทุยาลีบาเปียวสุเนี่ยทุกใจมาซีมีบอชีแค่หน้ามูลตุสิยาสกัดแต่ทว่าลายจ้าในยาวตาคำเลยบินหน้าทางจ้าเจ้าอยากลายจ้าเอเดรอนยาขมยาเอเดรอยเนี่ยจะแต่ถึงเขาจะคู่จริงยาบุสี่สิ่งจะคู่ชีไปเอริสี่สิ่งอะไรเช่นกงยุกงเดจิวิเต็งเวนสุดที่ตัดที่สุดจำโมนีเนี่ยสนิมเอาไหนเนาะเช่นกงยุมาคิดจะยาวชินีได้ไม่สู้มหาราชาเนี่ยสนิพิจตุมหาทวีจิโรทูจ่าเรื่องสองจะคู่เปียมาพิบไปด้าจ้าแต่ที่สุดจำโมนีเนี่ยสนิเรื่องสองเปียผู้จ่ายเอาบ้าแค่นั้นว่าเอ็งก็เลยลุกไปจ่ายได้เนี่ยสบายที่มาทานี่เอ๋อแต่ลิซี่จ๋อชีสายวิสัยนั้นอินเดียมีตัวมีเดียวมหาราชาเนี่ยมหาเทวีรูทานี่ที่สู้สบายสิวพี่นี่สวยเฉาเลยอินเดียมีตัวมีอามหาราชาเนี่ยสนิรูน่าวยาวจ๋อและนับแบบบุและเอาชีวีนามาสติลุตัวตรงนี้อยู่สไลด์ทุนักตัวมาเอ็นเอากาไลปาลายอินเดียลาบิวบิวลิซี่อากระดิบัตต์ตาอันนี้ลิวชูไลบีมหาราชาเยสันนีมหาเทวีสิวลีซาสวาปีอะไรเดและสาวปีอะปีอันเนเอเบรตตุยาเวมยาสวานเนและเข้าถูกเจ้าชินสวาตีไลจาเรและสาวปีแคนาปีอันเนอินเดียกงเดจิวิอัตินโอกาตาแปนจิชันราปิติยาเจโยกงเดจิวิอัตินอัตุยิมูชาวูเชนาอุกับปีตูเดและสาวปีสีปีจินยาตูตูดิริเปียวสุไลเดทัวกาชาวูเชนาเอแต่เดจิลูจีเนี่ยเสียงพิเศษมีเราไปเลยบ้างมั้ยแต่แม้จะคู่เราสิเองจะตัวเดียวมีตาเนี่ยมาไหนเงี้ยตาซาเอลีเรนลูกคอเร่มีเราเวียนหัวเราเนี่ยมาเสียงพิเศษวินเนี่ยตัวเวนเนี่ยต้องพิเศษอยู่สู้เจ้าเนี่ยว่าแต่น่าสิเองตัวไม่มีส่งใจเนาะแต่เดจิลูจีเนี่ยแต่ถึงเสียงไหนเลยไม่ทีเนี่ยทุนักมิสเตอร์ชางวูเชียมีเราเวียนหัวซาเอลีเรนีทายเนี่ยเลยสาวแต่เดจิลูไปเลยเด้อทุนี้เนี่ยเอ็กเคนไว้ปีสองนั่นเองอินเดียกงเดจิวิอัตินโอกาตาเป็นที่เดียวไม่สู้พี่เนี่ยมหาราชาอยู่ผู้แทนที่ตรงนั้นตรงจอมเงินต้องพิสิทธิ์กูปีไหนหมดด้วย
ရှန်ကုန်မြို့ရှိရှေ့မီနောက်မှာပုတ်ကူကြီးပြားတစ်စင်းနန်းစင်နန်းတို့တောင်းဝင်ပစ္စည်းတကူအပူတပြင်းစုံစမ်းရှာပွေခဲ့တယ်။အဲ့လိုနဲ့နောက်ဆုံးမှာတော့မြမမင်းသမီးတယောက်ရဲ့မြတ်တပတ်ဆိုတဲ့လွန်စွာဖိုးတန်လာတဲ့ကြောင်းမြေတနာတွေနဲ့စီတဲထားတဲ့ခြုံလေတထဲရဲ့တည်ရင်လှုပ်ဝက်စွာသိရှိလာတယ်။ခြံပေါင်းကခေါ်တန်ကြတာကြောင့်ခြံဆောင်ဖြစ်တဲ့ယောက်ျားကခြံတကားနာလျှောက်လာပြီးခြံရှိရာလူစိမ်း၃ယောက်ကိုခြေဆုံးကောင်းဆုံးကြည့်ပြီးဘသူ့အတွေ့အကြုံလို့လဲ။ဒီမဟာနွယ်ဆန်အိမ်ပိုင်ရှင်စစ်ကဲဦးမင်းကောင်နဲ့တွေ့ကျင်လို့ပါခင်ဗျာ။လူစိမ်း၃ယောက်တည်းဟာအသက်ကြီးကြီးလူဝါကြီးဟာခြံဆောင်ကြီးရဲ့မိကောင်ဖြေဆိုလိုက်တယ်။ကြိုတင်ပြီးချင်းဆိုတာလား။ဘာကိစ္စရှိလို့လဲ။ဦးမင်းကောင်တော့မရှိဘူး။သူ့ရဲ့သမီးတော့ထိတ်တင်ထားပဲရှိရဲ့။哦ဟုတ်ကဲ့ဦးမင်းကောင်မရှိရင်လည်းသူ့ရဲ့တမီးနဲ့တော့တွေ့ပြရစီလားဗျာလူစိမ်း၃ယောက်ကရီရီမုံမုံနဲ့တောင်းမယ်စကားပြောနေရကြခြံစောင်းကခြံတကားကိုဖွင့်ပေးလိုက်တယ်တိုက်ခန့်အိမ်ရဲ့ဝင်လိုက်မိရနဲ့အေကန်းကြီးဟာမိမိတို့မျောလင့်ထားတဲ့ပိုပြီးခန်းနာထဲဝါလာကြအောင်အန်အော်တကြီးမြင်တွေ့ရတယ်အထူးခြားဆုံးနဲ့အထဲဝါဆုံးအရာဝတ္ထုကတော့အေကန်းကြီးရဲ့လက်ရပန်းနဲ့ရံမှာတပြေးသေးမှဲ့အောင်တလက်လက်ထနေရဲ့တထွင်းဆိုင်ပုတ်ကြီးတခုချိတ်ဆွဲထားတာရှင်ဆိုင်ပုတ်ကြီးပေါ်မှာတော့လော်ကားတော်မူနေမျိုးတီဟာအတင်ခရာလို့အဖြူရောင်ဟင်းသာပဒါစိနဲ့ရေးထားတယ်ထိုချိန်မှာအေကန်းတွင်ရှိအိမ်တော်တဲ့အမျိုးသမီးနာကိုခြံဆောင်ရတူတူပြောပြီးအိမ်အပြင်ကိုထွက်သွားတယ်အော်ဒီကဧည့်သည်တော်ကြီးများအေကန်းမှာခဏလောက်ထိုင်ပြီးစောင့်နေကြပါရှင်ထိုစဉ်အိမ်တော်ထိုင်အမျိုးသမီးမှာအေကန်းအလှရှင်ငွေမောင်းယူနှစ်ချက်တီးပြီးအခန်းထဲဝင်ရောက်သွားတယ်မကြမီ၁၈နှစ်အရွယ်ရှိမိမက်ပြူလေးတယောက်လိမ္မော်ရီဖန်ခွက်တူလာရောက်ချပေးရင်ပါခဏဆောင်ပါရှင်အခုပဲကျမတို့မမကြီးထွက်လာပါလိမ့်မယ်နောက်ထပ်၁၀မိနစ်ကြာတဲ့အခါမှာတော့အသက်၄၅နှစ်ခန့်ရှိတင့်တယ်ပြည့်ပြည့်ချောမောလာတဲ့မိမချောကြီးတယောက်အေကန်းနဲ့ကိုတီနေစွာဝင်လာတယ်လိမ္မော်ရီအေးအေးလေးများတုံးဆောင်လိုက်ပါဦးရှင်ပြီးရင်ဦးလေးတို့လာရင်ကိစ္စကိုလည်းပြောပါဦးကျွန်တော်နာမည်ကဦးမောင်မောင်တင်ပါဟိုဝစ်လုံတော်ရတယောက်ဆိုပါတော့ပြောရရင်တော့အိန္ဒိယကုန်သည်ကြီးရဲ့အတင်းရဲ့အမြဲဝစ်လုံပါဗျာဒီဘက်ကကျွန်တော်ပါတနာဦးမြင့်ပါဟောဟိုဘက်ကမိတ်ဆွေရတော့အိန္ဒိယကုန်သည်ကြီးရဲ့အတင်းရဲ့အတွင်ရင်မူမစ္စတာရာဂျစ်ချန်တွေပါဗျာဒီလိုရှိပါတယ်တော့ထိတ်တင်တာကျွန်တော်တို့လာရင်ကိစ္စကတော့မြန်မာဘရင်တပားရဲ့သမီးတော်မင်းသမီးတပားပိုင်ဆိုင်နေမြတ်တပတ်ပိုးပဝါတထဲစစ်ကဲဦးမင်းကောင်လုံးပြည်သားစုထိမ့်သိမ့်ထားတယ်ဆိုတာဟုတ်မဟုတ်မှန်လေးလာရနောက်ပြီးအဲ့ဒီပစ္စည်းဟာပစ္စည်းအစစ်အမှန်ဆိုရင်ရှောင်းမဲဆိုရင်လည်းဝယ်ယူခွင့်ရခြင်းလို့ဒီလိုမေးရပြောရတာအလွန်မဲအားနာလာပါတယ်ဒီလိုပြောရတဲ့အတွက်လည်းအင်ရှင်တွေနေနဲ့မကြိုက်တာများပါရှိခဲ့အနုအညွတ်တောင်းပန်ပါတယ်ဗျာအခုလိုဝစ်လုံတော်ရကြီးကပွန့်ပွန့်လင်းလင်းပြောလိုက်တာကိုကျမတို့မဟာနိုင်မိသားစုကဘလို့မှအပြစ်မမြင်ပါဘူးရှင်ဒီများတစ်ပတ်အကြာကိုမြို့တော်ဝင်ဟောင်းအဖိုးဦးအလီရင်ကိုပြောပြမိလိုက်တယ်ထင်တယ်အဖိုးဦးအလီရင်ကကျမရဲ့အဖေနဲ့တိတ်ပြီးခင်မင်းကြီးနေတဲ့မိတ်ဆွေတွေဒီမြတ်တပတ်အကြောင်းအပြင်လူဆိုလို့သူတယောက်ပဲသေးတာကဲလေဒါတွေထားလိုက်ပါတော့ကျမတို့ရဲ့အဖိုးကမြမဘရင်လက်ထက်ကလော်ကားတော်မူနေမျိုးတီဟာအတင်ခရာပါကျမရဲ့ဖခင်ကတော့စေကဲဦးမင်းကောင်ပါအခုတော့ဖခင်ကလူပေါင်းညင်းငွေလို့သာသနာပေါင်းမှာရဟန်းဝတ်သွားပါပြီကျမရဲ့အမျိုးသားကလည်းဆုံးပါသွားတာကြပြီကျမတော့ရန်ကုန်တက္ကသိုလ်မှာမြမစာလက်ထောက်ကတိကအဖြစ်အမှုထမ်းနေပါတယ်ကျမရဲ့နာမည်ကထိတ်ထားပါကျမတို့မိသားစုမှာအမွာသမီးနှစ်ယောက်ရှိပါတယ်ရှင်။မှန်ပါတယ်ရှင်။အကူလူကြီးမင်းတို့မေးမြန်းစုံစမ်းလာတဲ့မြတ်တပည့်ဆိုတာပေါ့။ပိုးသားချုံလာတပတ်တထဲဖြစ်တဲ့မြမပင်ရဲ့တမီးတော်မင်းသမီးလေးတပါးရဲ့မြတ်တပည့်ဟာကျမတို့မဟာနွယ်မိသားစုစီမှာအမှန်တကယ်ရှိပါတယ်။ကျမတို့မဟာနွယ်မိသားစုမျိုးရိုးစင်ဆက်အသက်နဲ့လည်းတန်မိုးထားပြီးထိမ့်သိမ့်ဆောက်ရှောက်လာတာဖြစ်ပါတယ်။မဟာနွယ်ဆန်အရှင်သခင်မတော်ထိတ်တင်တာ။သူတို့မိသားစုစီမှာမြတ်တပတ်အမတ်တကယ်ရှိတာကောင်းမောင်ခဲ့အစင့်မြင့်မင်းသမီးတပါရဲ့ခြုံလာတပတ်အစ်စ်ဖြစ်ကြဝန်ခံပြောကြလိုက်တယ်ဒါဆိုရင်တော့ထိတ်တင်တာခင်ဗျာကျွန်တော်တို့လေဒီမြတ်တပတ်မင်းသမီးလေးရဲ့ပိုးပွားခြုံလာအောင်တစ်စိတ်လောက်ကြီးခွင့်ပြုပါလားဗျာဟိုတကယ်လို့ရောင်းမယ်ဆိုရင်လေတော့ထိတ်တင်တာကြိုက်တယ်စီကိုပြောပါတန်ရတမိုးထမကပါဘူးချိန်နဲ့တည်းထိပြီးမှာပါဗျာနေပါအောင်ဦးမောင်မောင်တင်ရဲ့ရှင်တို့ကဒီမြမမင်းသမီးလေးရဲ့မြတ်တပတ်ကိုကြည်ကျင်တယ်ဝယ်ယူကြမှာလေပြောပြီးစိတ်ဝင်စားနေတာဘာကြောင့်မလဲရှင်အဲ့တော့ရှင်တို့ဒီမြတ်တပတ်ကိုတဲကြီးမဲကြီးစုံစမ်းရှာဖွေနေတဲ့အကြောင်းရင်းကဘာများပါလဲရှင်ဒီလိုပါတော်ထိတ်တင်တာ
အခုမြန်မာပြည်မှာအိန္ဒိယမြေဟာမိုင်းဆုမဟာရာဇိုင်းနဲ့မဟာဒေဝီတို့ရောက်ရှိနေကြပါတယ်။မဟာရာဇိုင်းမြန်မာပြည်ရောက်နေတော့အိန္ဒိယပြည်ကုန်တယ်ကြီးရဲ့အသင်မြန်မာပြည်ကလက်ဆောင်ကောင်တစ်ခုပေးချင်နေပါတယ်။ပြောရမယ်ဆိုရင်မဟာရာဇိုင်းဟာရှေးဟောင်းပစ္စည်းတွေစုဆောင်တာဝါသနာပါတယ်လို့သိရပါတယ်။ဒါပေမဲ့သူပိုပြီးစိတ်ဝင်စားနှစ်သက်တာကဘာတော်ဝမ်းမှာရှိတဲ့ရှင်ဘရင်တွေမင်းညီမင်းသားတွေမင်းသမီးတွေရဲ့တော်ဝင်နန်းတော်အတုံးဆောင်ပစ္စည်းတွေကိုပို့ပြီးနှစ်သက်တယ်လို့သိရပါတယ်။ဒါကြောင့်ကျွန်တော်တို့အိန္ဒိယကုန်တယ်ကြီးတွေအတင်ဟာသူ့ရဲ့မဟာဒေဝီကိုရှေးမင်းဆက်နန်းတော်တော်ဝင်ပစ္စည်းတစ်ခုကိုလက်ဆောင်ပေးခြင်းလို့လိုက်ရှာနေကြတာပါ။ဒီမှာဝတ်လုံတော်ရဥမမောင်တင်စိတ်တော်မရှိပါနဲ့နော်။ရှင်ဟာမြန်မာလူမျိုးစစ်စစ်လား။နောက်ပြီးရှင်မြမမင်းဆက်တွေတော်ဝင်နန်းတော့ပစ္စည်းနန်းစင်တော့ပစ္စည်းအစင်မတကူတွေ့ဘူးမြင်ဘူးပါလားကျမအခုလိုမေးတာတိုက်ရိုက်မေးခွန်းဖြစ်သွားလို့ဧည့်သည်တော်တွေပေါ်ရိုင်းပြသွားတဲ့စကားများပါသွားခင်ခွင့်လွှတ်ပါရှင်နောက်ပြီးကျမမေးတဲ့မေးခွန်းနှစ်ခုလောက်ကိုတော့တဆိတ်လောက်ဖြေချပေးပါဦးဒီမှာတော့ထိတ်ထင်တာခမညာကျွန်တော်ဟာမြမလူမျိုးစစ်စစ်ပါမျိုးရိုးစားတရားလဲပခုတ်ကူဘကတကယ်အညာသားတယောက်ပါနောက်ပြီးကျွန်တော်ကိုယ်တိုင်ကလည်းမြမလူမျိုးအစ်စ်လို့အမြဲယုံကြည်ပါတယ်မြန်မာလူမျိုးဖြစ်ရတာကိုလည်းဂုဏ်ယူပါတယ်။ဒါအပြင်မြန်မာလူမျိုးဖြစ်ရတာကိုဘယ်တော့မှဝမ်းမနည်းပါဘူးတော့ထိတ်တင်တာ။ဒီမှာဥမမောင်တင်ရှင်လဲမြန်မာလူမျိုးအစ်စ်ကျမလဲမြန်မာလူမျိုးအစ်စ်မြန်မာဘရင်မင်းမြတ်ရဲ့သူကောင်းပြုခြင်းခံရတဲ့တစ္ဆာကံပဋိညင်ခံသူကောင်းလော်ကားတမွေနေမျိုးတရားအသင်္ခရာရဲ့မြည်အစ်စ်ပါရှင်။အဲ့တော့ရှင်ဝင်ကျမပြန်မေးပြရစီလား။ရှင်ဟာမြန်မာမျိုးချစ်ပြည့်ချစ်သွေးစစ်တဲ့သွေးနေတဲ့ပုဂ္ဂိုလ်အစ်စ်ပဲဖြစ်တယ်။ဒီတော့ကျမတို့ရဲ့မြန်မာပြည်ကိုအခုလောလောဆယ်ဗြိတိရှနဲ့တဲ့အင်္ဂလိပ်တွေကမတရားသိမ်းပိုက်ထားပြီးမြန်မာပြည်သူပြည်သားတွေကိုကျုံပြုတ်အုပ်ချုပ်နေတဲ့အချိန်မျိုးမှာကျမတို့ရဲ့မြန်မာမင်းအဆက်ဆက်ကရှေးဟောင်းပစ္စည်းတွေနန်းတုံးတော်ဝင်ပစ္စည်းတွေကိုတိုင်းတစ်ပါးသားတွေရဲ့လက်ထဲကိုမျက်နှာလိုမျက်နှာရပေးပြတင်လာရောင်းစားပြတင်လာဥမမောင်တင်ဥမမောင်တင်ခင်ဗျာဒေါ်ထိတ်တင်တာရဲ့ရဲရင်တီကြီးပြတ်တာရဲ့စကားတန်ကြောင့်သူမရဲ့မျက်နှာကိုအသားရလွှဲပယ်ပြီးခေါင်းငုံနေတယ်အဲ့တော့ရှင်နဲ့အတူဟောဒီမြန်မာပြည်မှာရှိကြတဲ့တိုင်းတစ်ပါးသားနိုင်ငံခြားသားတွေရောဗြိတိရှကိုလိုနီအင်္ဂလိပ်အစိုးရရောမြန်မာလူမျိုးမျိုးဖြတ်သစ်စပေါက်တွေရောပြောပြလိုက်ပါရှင်အခုဟောဒီမဟာနယ်ချိန်ရဲမှာရှိတဲ့လော်ကားမူကြီးနေမျိုးတရားအတင်ခရာရဲ့မျိုးဆက်ကမင်းတုံမင်းကြီးရဲ့သမီးတော်တပင်နိုင်မင်းသမီးအိမ်ရှိဆန်မင်းသမီးလေးရဲ့ရေသနာစီထဲထားတဲ့မြတ်တပတ်ကိုတန်ဖို့ဘလောက်ပဲပြပြဘသူ့ကိုမှဘယ်တော့မှမရောင်းနိုင်ပါဘူးမရောင်းဘူးဆိုတာတခါရဲပြောလိုက်ပြရစီရှင်အမှန်တော့ဒီမြတ်တပတ်ကိုကျမတို့မျိုးရိုးမိသားစုဟာနိုင်ငံတော်လှူဖို့လွှတ်အပ်ပေးဖို့တကယ်လို့အမျိုးသားပြတိုက်ကြီးတခုမြန်မာနိုင်ငံမှာရှိနေမယ်ဆိုရင်ကျမတို့လက်ထက်ကနေအဲ့ဒီအမျိုးသားပြတိုက်ကြီးကိုချက်ချင်းလှူပစ်လိုက်ပြီပေါ့ရှင်ဒါပေမဲ့မြန်မာနိုင်ငံမှာအမျိုးသားပြတိုက်ကြီးကမရှိလို့အင်္ဂလိပ်အစိုးရကတော့သူတို့ရဲ့အင်္ဂလန်ကအင်္ဂလန်ပြတိုက်မှာထားဖို့တော့ကျမတို့ကဘယ်တော့မှမလှူနိုင်ပါဘူးဒါအပြင်နိုင်ငံခြားသားဖြစ်တဲ့အင်္ဂလိပ်လက်ကိုလည်းလုံးဝမပေးနိုင်ပါဘူးအဲ့ဒါအောင်မြန်မာလူမျိုးစစ်စစ်ဖြစ်တဲ့ဦးမမောင်တင်နားလည်နိုင်လိမ့်မယ်လို့ကျမယုံကြည်ပါတယ်။အဲ့ဒါကြောင့်ရှေးဟောင်းပစ္စည်းအစစ်မှန်ကိုကြည့်ကျင်နေဆိုရင်တော့ဒီလိုလုပ်ပါလားဦးမမောင်တင်ဒီလိုရှိပါတယ်ဒေါ်ထိတ်တင်တာကျွန်တော်တို့အားမနာပါနဲ့ဒေါ်ထိတ်တင်တာမှာဘလို့အစီအစဉ်ရှိရဲဆိုတာပွန့်ပွန့်လင်းလင်းပြောပြပါကျွန်တော်တို့ဘက်ကအစွမ်းကိုဖြည့်ဆည်းလိုက်ရောပြပါမယ်ဒီလိုပါရှင်တို့အိန္ဒိယကုန်တယ်ကြီးရဲ့အသင်ဟာမဟာရာဇာကြီးနဲ့မဟာဒေဝီတို့လက်ဆောင်ပေးခြင်းနဲ့မဟာရာဇာကြီးနဲ့သူ့ရဲ့ဇနီးကလည်းရှေးနန်းစင်တော့တော်ဝင်ပစ္စည်းတွေကိုမျက်နှာနှစ်သက်တယ်လို့သိရတယ်။တကယ်လို့ကျမတို့မြန်မာလူမျိုးတွေရဲ့အဖိုးထိုင်အဖိုးတန်နှစ်ပေါင်းများစွာတင်စီထားတဲ့ရှေးဟောင်းနန်းစင်ပစ္စည်းအစစ်ကိုတွေ့ခြင်းနဲ့မြင်ခြင်းနဲ့လေ့လာခြင်းနဲ့ဆိုရင်အဲ့ဒီပစ္စည်းရှိတဲ့နေရာကိုဒီပစ္စည်းကိုစိတ်ဝင်စားရတဲ့သူကလာရောက်ပြီးတိရှိရမှာပေါ့ရှင်။ဒါသဘာဝကြတယ်လမ်းမှန်တယ်လို့ကျမထင်တယ်။ဟုတ်ပါတယ်။ဒီတောင်းဆိုချက်နဲ့ဒေါ်ထိတ်ထင်တာရဲ့ပြောဆိုမှုဟာသိတဲ့ဘာဝကြပါရယ်ဗျာကျွန်တော်တို့ဘက်ကအသိဉာဏ်အများဆုံးတင်ပြပေးအဖြစ်နိုင်ဆုံးကြိုးစားပါမယ်အမတန်သိမြင်လာတဲ့အစီအစဉ်ကောင်းတစ်ခုပါဗျာတခုတော့ရှိတယ်ကြည့်ကျင်နေဆိုရင်တော့ဦးမမောင်တင်တို့ဘက်ကအရေးကြီးတဲ့အချက်နှစ်ချက်ကိုလိုက်နာမယ်ဆိုရင်တော့ကျမတို့မြန်မာလူမျိုးတွေကသဘောထားကြည့်ကြပါတယ်မတွန့်တူပါဘူးများတဲ့ဘက်အစ်စ်အမှန်ကိုပဲပြပါမယ်အဲ့ဒီအချက်နှစ်ချက်ကတော့မိုင်းဆိုးပြည်နယ်ဟာမဟာရာဇာကြီးကိုမပြတာနိုင်ပါမဟာဒေဝီကိုပဲပြပါမယ်။နောက်တစ်ချက်ကမြမမင်းသမီးရဲ့မြတ်တပတ်ကိုကြည့်ရှုခွင့်ပြုဖို့မဟာနယ်မိသားစုစီကို၃ရက်ကြိုတင်ပြီးတရံဝင်စာရေးပြီးခွင့်တောင်းရမယ်။အဲ့ဒီအချက်တွေကိုလိုက်နာမယ်ဆိုရင်တော့ကျမတို့ဘက်ကမြတ်တပတ်ကြည့်ရှုနိုင်ခွင့်ကိုတရံဝင်ခွင့်ပြုပေးပါမယ်။အခုလိုခွင့်ပြုတာတိတ်ကိုဝမ်းတာမိပါရဲ့ဗျာ။
တော်ထိတ်တယ်နာကျွန်တော်တို့မြန်မာလူမျိုးတွေရဲ့ဖြူစင်တန့်ရှင်နေရှင်တွင်စေတနာအရင်ကလှည့်ဟပြလိုက်တယ်လို့ပါပဲဒီကိစ္စကိုအတွင်းရေးမှူးကြီးနဲ့အတူကုံတယ်ကြီးရဲ့အတင်ကိုတေချာတင်ပြဆွေးနွေးပါမယ်တဆက်တည်းပြောချင်တာတော်ထိတ်တယ်နာရဲ့အစီအစဉ်ဟာအင်မတန်တင့်မြတ်တဲ့အစီအစဉ်ပါဒီအစီအစဉ်တိုင်းမှာဖြစ်မြောက်ကျွန်တော်တို့စူးစမ်းပြီးလှုပ်ဆောင်ပါမယ်ဗျာထိုနေ့ကမဟာနွယ်ဆက်အိမ်တော်ကြီးရဲ့မှာတနိုင်ကြော်ကြော်စကားပြောဆိုဆွေးနွေးကြပြီးဝှလုံတော်ရဦးမောင်မောင်တင်တို့လူစုပြန်လာခဲ့ကြတယ်အင်းစိန်မျိုးမဟာမြိုင်လမ်းမကြီးဟာညာဦးပန်းရောက်တာနဲ့ကားအသွာလာနေသွားတယ်လို့လူသွားလူလာလည်းမရှိတဲ့လောက်ဖြစ်သွားတယ်တိတ်ဆိတ်ငြိမ်သက်တဲ့ညာအခြေကိုရောက်လာတဲ့အခါမဟာမြိုင်လမ်းမတန်းအစွန်ဘက်မှာရှိတဲ့ဖုံးကြီးကျောင်းနှစ်ကျောင်းကဖျားဝစ်တက်တဲ့စာပြန်တဲ့မျိုးခတ်သက်တဲ့ကြားရတယ်ညာ၈နာရီထူရာနဲ့အုံမောက်ခောက်တဲ့ကျေးစီတန်တွေကြားရတယ်၉နာရီကျော်ရနဲ့အတန်တွေအားလုံးတိတ်ဆိတ်သွားတယ်။ထို့အချိန်မှာမဟာမြိုင်လမ်းမပေါ်ရှိစစ်ကဲဦးမင်းကောင်ရဲ့မဟာနွယ်ဆန်အင်ကြီးရဲ့စာကြည့်ခန်းထဲမှာတော့လူသားလေးယောက်ဝိုင်းဖွဲ့ထိုင်လျက်တစုံတရာဆွေးနွေးတိုင်ပင်နေကြတယ်။ဒေါ်ထိတ်ထင်တာနဲ့မျက်နှာချင်းဆိုင်ကလေးတိုင်းမှာထိုင်နေရဲ့အသက်၂၀ကျော်အမျိုးသမီးလေးနှစ်ယောက်တပုံစံနဲ့တက်မျက်နှာနဲ့ပုံစံတူမိမချောလေးနှစ်ယောက်မှာထိတ်ထင်ခင်ခင်ကြီးနဲ့ထိတ်ထင်ခင်ခင်လေးအမွာညီအမတို့မဟောမြပရက်နဲ့မြပခတ်လော်ကားမျိုးကြီးနေမျိုးတရားအတင်ခရာရဲ့မြီးတော်စစ်ကဲဦးမင်းကောင်နဲ့ဒေါ်ထိတ်တင်တာတို့ရဲ့ရှင်နှစ်တဲ့သာတမီးကညာအမွာညီမနှစ်ယောက်ရဲ့လှုပ်ဝက်အမြင်နာမှာဒေါ်ထိတ်တင်တာနဲ့တခုံကျော်မှထိုင်နေသူကတော့ပင်နီတိုက်ပုံအင်ကြီးကိုတိတ်သက်စွာဝတ်ဆင်လာတဲ့အသက်50ကျော်ခန့်ရှိဒေါ်ထိတ်တင်တာရဲ့တဝင်းကွဲအကိုဝတ်လုံတော်ဦးအောင်ဖုံးမြတ်တို့ပဲအဲငါညမပြောပြတယ်လို့ဆိုရင်တော့ဒီကိစ္စတည်င်းပေါက်ကြသွားတာကောင်းတဲ့လက္ခဏာတော့တိတ်မဟုတ်ဘူးဒါပေမဲ့ဟိုအိန္ဒိယနိုင်ငံမိုင်းဆိုးပြည်နယ်ဟာမဟာရာဇာဇနီးမောင်နှံတို့ထိအိန္ဒိယကုန်သည်တွေအတင်းထီတော့မြတ်တပတ်ရဲ့တည်င်းကပြန့်နှံ့သွားပြီဆိုရင်တော့ငါအထင်ပြောရင်တော့မြတ်တပတ်အတွက်အန္တရာယ်ရှိလာပြီငါညမအဲတခုကောင်းတာငါညမရဲ့အမျော်မြင်ကြီးရဲ့ခွင့်ပြုချက်စီကန်းစရာလေးနဲ့ထိမ့်ချုပ်တာတော့နည်းနည်းသက်သာတယ်လို့ဆိုရမယ်တဆက်တည်းပြောရမယ်ဆိုရင်ဒီမြတ်တပတ်ကိစ္စကြောင့်ဟောရီယာတူမကြီးမြဘရဲ့နဲ့မြပခတ်တို့တော့အလုရှုပ်ကြအောင်ပဲထင်တယ်။ဒါနဲ့ဒီကိစ္စဥပစင်းရောရှောက်ထားပြီးပြီလား။ဖယ်နေပါမလဲအကိုကြီးရဲ့ဒီနေ့ပဲကျမတို့မိသားစုဖုံဖုံဘရားစီကိုသွားခဲ့ကြရလေ။ဖုံဘရားကလည်းခွင့်ပြုချက်ပေးခဲ့ပါတယ်။အဲဒါကြောင့်အခုလာမယ့်တနင်္ဂနွေနေ့မှာမဟာရာဇာကြီးရဲ့မဟာဒေဝီကိုကျမတို့ထိန်းသိမ်းထားတဲ့ဆလီမင်းသမီးရဲ့မြတပတ်ကိုပြသဖို့စီစဉ်ထားပါတယ်။အဲ့ဒါပြသမင်းနေကြရင်ကျမတို့မိသားစုနဲ့တူအကူရို့ပါရှိစေခြင်း ਨੇ ဒါကြောင့်အခုလို့ခေါ်ပြီးတတိပေးရတာဟိုတမီးကြီးကလည်းသူ့ရဲ့တငယ်ချင်းဒေါက်တာဖုံးမောင်ဖိတ်ထားမယ်ဆိုတော့ကျမတို့ဘက်က9ရက်လောက်တော့အိမ်နေမှာရှိနေမှာပါစိတ်ချပါဦးကြီးအပြင်ပန်းအမြင်မှာတော့မဟာနယ်မိသားစုမှာမိမသားတွေနေကြတယ်ပဲလို့ထင်ရပါမယ်တကယ်လို့ဝဲအိမ်အားကတော့စစ်တရော2သိန်းနဲ့ညီမျှတဲ့အိမ်အားတွေမမြင်နိုင်တဲ့နေရာတွေမှာအမြင်အစင်သိရှိကြမှာပါဦးကြီးရဲ့ထိတ်တင်ခင်ခင်ကြီးကမြဘရက်ကလွန်စွာစိုးရိမ်စိတ်ကြီးလွန်လာတဲ့ဦးကြီးတော်ဦးအောင်ဖုံးမြတ်ကိုနောက်ပြောင်ကြည့်စေပြောလိုက်တယ်။နောက်တနည်းမနဲ့၁၀နာရီအချိန်ခန့်ရန်ကုန်မြို့ရွှေတောင်ကြားလမ်းပေါ်ရှိတိုက်ခန့်အိမ်တစ်လုံးမှာတော့အသက်၂၅နှစ်ကျော်ရှိယောက်ျားပြို့တရားဟာတယ်လီဖုန်းနဲ့စကားပြောနေတယ်။ဘလို့ခင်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 ရုပ်စီမှာဆလင်းမင်းသမီးရဲ့မြတပတ်ရှိရမဟုတ်လား။တကယ်ပဲလားခင်ခင်ရဲ့ကိုတော့တခါမှမကြားဘူးပါဘူး။ဘာရဲ့ညတပတ်ပြပွဲလုံအောင်မယ်ဟုတ်လားဘယ်တော့လုံမှာလဲလာမဲ့တင်းငွေနေနေဟုတ်လားဩဒီနေ့ကတောက်ကြနေဆိုတော့နောက်နှစ်ရက်အကြာပေါ့ဘယ်ချိန်ပြပွဲလုံမှာလဲဖုန်းပြောနေသူမှာဒေါက်တာဖုန်းမောင်ပဲဖြစ်တယ်ဒေါက်တာဖုန်းမောင်နဲ့ခင်ခင်ကြီးတို့မှာကောလိပ်ကြမှာနေစဉ်ကလေးကမောင်နှမအရင်တပွဲခင်မင်ရင်းနှီးကြသူတွေဖြစ်တယ်ဒေါက်တာဖုန်းမောင်ကခင်ခင်ကြီးထက်9နှစ်ကြီးရဲ့သူ့ရဲ့ဖခင်မှာတိုင်းဆက်ရှင်တရားသူကြီးတယောက်ဖြစ်ပြီးတူဦးရဲသောသားကိုနိုင်ငံသားမှာဒေါက်တာဖွဲ့ရတဲ့အထိပညာသင်ပြီးခဲ့တယ်။ဖခင်ကွယ်လွန်သွားပြီးနောက်ပိုင်းမှာနိုင်ငံသားအပြန်လာပြီးတပည့်တယောက်နဲ့တူရွှေတောင်ကြားလမ်းရှိဆန်ရိတ်ငင်ကေဟာမှာနေထိုင်ခဲ့တယ်။ဒေါက်တာဖုံးမောင်ကတော့ဝါသနာရမြန်မာနိုင်ငံအနှံ့ပြောင်းခရီးသွားခြင်းစွန့်စားခြင်းတွေကိုစိတ်အားထက်သန်စွာလုပ်ကိုင်လေးရှိတယ်။ရှေးဟောင်းပစ္စည်းတွေပေစာပရပိုက်တွေနဲ့ရာဇဝင်သမိုင်းဖြစ်စဉ်တွေကိုလည်းဝါသနာလျောက်အချိန်နဲ့အမျှလေ့လာလိုက်စားသူတယောက်ဖြစ်တယ်။ဒီလိုကိုဖုံးရဲ့မိုင်းဆိုးမဟာရာဇာနဲ့မဟာဒေဝီတို့ဇနီးမောင်နဲ့မြမပြူရောက်နေကြတယ်လေအဲ့ဒါမဟာရာဇာရဲ့အတွင်းဝင်ကသက်ဆိုင်ရာတစ်ဆင့်
ထိုင်းသိမ်းထားတဲ့ဂျပန်နိုင်ငံစလင်းမင်းသမီးရဲ့မျှတပတ်ကိုခေတ္တကြည့်ရှုခွင့်ပြုပါလို့ခင်ခင်တို့စီကိုစာနဲ့ရေးပြီးခွင့်တောင်းထားတယ်လေ။အဲဒါကြောင့်အခုလာမယ့်တနင်္ဂနွေနေ့မျှတပတ်ပြပွဲမှာခင်ခင်တို့မိသားစုနဲ့တူကိုဖုံးကိုလည်းရှိစေခြင်းလို့လာရမှာပေါ့ခင်ခင်ရဲ့ဒီလိုတမန်းဝင်တဲ့မြန်မာမင်းဆက်တွေရဲ့ရှေးဟောင်းပစ္စည်းတော်ဝင်နှန်းစင်တုံးတွေဆိုရင်ကိုစိတ်ဝင်စားပါတယ်။ကိုနဲ့တူကိုရဲ့ဆရာကြီးဒေါက်တာမင်းအောင်လည်းခေါ်လာလို့ရမလား။ဆရာကြီးကအသက်60ကျော်ပါပြီ။ခုံတရေရှိလူကြီးလူကလူအေးတယောက်ပါ။ဆရာကြီးအတွက်ကိုတောင်းဝင်ယူပါတယ်။အိုးကိုဖုံးရဲ့ဆရာကြီးဆိုရင်ခင်ခင်တို့ရဲ့ဆရာကြီးပဲပေါ့။ခေါ်လာခဲ့ပါကိုဖုံးရဲ့။မင်းတုံးမင်းကြီးရဲ့သမီးတော်တစ်ပါးဖြစ်တဲ့ဆလင်းမင်းသမီးလေးရဲ့ကြောင်းမြတ်ရဲ့တနိုင်းနဲ့စီချေထားတဲ့ညာတစ်ပတ်ပိုးပွားချုံလာ။ရှေးဟောင်းပစ္စည်းစူဆောင်းတူမီတူတယ်မျက်စိကြနှစ်ဆိုင်သဘောကြနိုင်တယ်။တပင်နိုင်များနဲ့ဆက်မင်းသမီးလေးတစ်ပါးရဲ့နန်းစင်တုံတော်ဝင်ပစ္စည်းတစ်ခုဖြစ်တဲ့မြတ်တပတ်ချုံလာပွားအောင်မြဝါထင်ထင်တွေ့မြင်ကြည့်ရှုရမယ့်အခွင့်အရေးကြောင့်ဒေါက်တာဖုံးမောင်ရဲ့နှလုံးသွေးတို့ဟာစူပွက်လှုပ်ခတ်လာကြတယ်။1934ခုနှစ်တနင်္ဂနွေနေ့မနက်ခင်းမှာတော့အင်းစင်မြို့မဟာမြိုင်လမ်းရှိမဟာနွယ်ချင်းကြီးအတွင်းမှာအလုသမားတို့ထုလှုပ်ရှားသွားလာနေကြတယ်။အဲကန်းချဲရဲမှလည်းလျှက်စစ်မိရထိတ်ထိတ်လင်းနေတယ်။အချင်းကနေ့လယ်နှစ်နာရီခွဲမဟာနွယ်ဆန်အင်ကြီးရဲ့အေကန်းမကြီးရဲ့မှာဆန်အင်ရှင်သခင်မတော်ထိတ်တင်ထားအပါဝင်လူရှိရောက်ရှိနေတယ်။တယောက်မှာတော်ထိတ်တင်ထားရဲ့အကိုတော်ဦးအောင်ဖုံးမြန်။တမီးဖြစ်သူအမွာညီမနှစ်ယောက်ဖြစ်တဲ့ထိတ်တင်ခင်ခင်ကြီးနဲ့ထိတ်တင်ခင်ခင်လေးစတဲ့သူတို့မိသားစုဝင်၄ယောက်နဲ့ထိတ်တင်ခင်ခင်ကြီးဖိတ်ကြထားတဲ့ဒေါက်တာဖုံးမဆရာကြီးဒေါက်တာမင်းအားသခင်အောင်ဖေနဲ့ဦးအောင်ဖုံးမြတ်တို့၃ယောက်ကမိုင်းဆူမဟာရာဇာရဲ့အတွင်းဝင်စီအားမဟာနိုင်ဆက်အင်ရှင်မတော်ထိတ်တင်တာစီကိုစလင်မင်းသမီးရဲ့မြတ်ပတ်ကိုတိရှုခွင့်တောင်းခံတဲ့တောင်းခံလွာကိုဖတ်ရှုလိလာကြတယ်။အဲ့လိုအချိန်မှာအင်းစိန်မျိုးတွေကိုညနေ3နာရီလောက်မှာတော့ကားရင်းတစ်ခုကမော်တော်ဆိုင်ကတစ်စီးဦးဆောင်ပြီးမောင်းနှင်လာတာကိုထူးခြားစွာတွေ့မြင်ရတယ်။ရှေ့ဆုံးကမော်တော်ဆိုင်ကမောင်းနှင်လာသူမှာကောရာစာချင်းတစ်ယောက်ဖြစ်ပြီးသူ့ရဲ့နောက်ကကားတစ်စီးထိုကားနောက်ကမိုင်းဆူမဟာဒီဝီစီးနင်းလိုက်ပါလာတဲ့ကားကြီးတစ်စီးကဆက်တံမကြားရလောက်မောင်းနှင်လာခဲ့တယ်။ထိုကားကြီးနောက်မှာတော့တခြားကားသုံးစီးတို့ကစီတမ်းမိလိုက်ပါလာကြတယ်။မဟာနွယ်ဆန်အင်ကြီးရဲ့စင်ဝင်အောက်မှာတော့မြမဆက်ဆက်အထက်တန်းကျစွာဝစ်ဆင်ထားကြတဲ့ဒေါ်ထိတ်တင်ထားနဲ့တမီးတော်နှစ်ယောက်တို့ကဧည့်သည်တော်ယူစောင့်ကြည့်နေကြတယ်။ဆန်ကေတာထက်မှာတဆင်ပန်းတွေကိုပန်းဆင်ထားကြပြီးတန်ဆင်းတဲ့အပြုံးကိုစိန်နဲ့ကြိုဆိုနေကြတယ်။မကြမီရွှေအနာကိုအဖြူရောင်စာရီကိုဝစ်ဆင်ထားတယ်။အသက်45နှစ်အရွယ်ရုပ်ရည်ပြည့်ပြည့်တင့်တယ်လာတဲ့အိန္ဒိယအမျိုးကြီးသမီးတယောက်ကာယဘောကညင်သာတည်ငြိမ်စွာဆင်းလာတယ်။ထိုချိန်မှာနိုင်ငံသားယောက်ကမဟာနွယ်ဆန်အင်ကြီးကိုကြိုတင်ရောက်ရှိနေတဲ့အတွင်းဝင်လေးထင်းနေရကမိုင်းဆူမဟာဒေဝီနဲ့မဟာနွယ်အင်ရှင်တော်ထိတ်တင်တာတို့ကြောင့်ဝင်ရောက်လာပြီးထုံတန်းဆင်လာရမိတ်ဆက်ပေးလိုက်တယ်။နှစ်ယောက်သားအပြုံးကိုစီနဲ့လက်ဆွဲနှုတ်ဆက်လိုက်ကြရင်မဟာဒေဝီရလည်းရှောင်းဆောင်လျက်စစ်မီတွေနဲ့ခန္ဓာကြီးကြလာတဲ့မဟာနွယ်ဆက်အိမ်တော်ယူကြည့်ပြီးပြုံးရွှင်ချူသားစွာနဲ့ပြန်လည်နှုတ်ခွန်းဆက်လိုက်တယ်။ထို့နောက်နှစ်ယောက်သားလက်ဆွဲနှုတ်ဆက်လိုက်လေ။တစ်ဆက်တည်းမှာပဲတော်ထိတ်တင်တာသူ့ရဲ့ရှင်သူအမွာသမီးကျော်နှစ်ယောက်နဲ့လည်းမဟာနွယ်ဒေဝီကိုမိတ်ဆက်ပေးလိုက်တယ်။ဒါကတော့ကျမရဲ့အမွာသမီးနှစ်ယောက်ပါ။ဒီဘက်ကထိတ်တင်ခင်ခင်ကြီးလို့ခေါ်တယ်။ဟောဟိုဘက်ကတော့သူ့ထက်5မိနစ်ငယ်တဲ့ထိတ်တင်ခင်ခင်လေးရဲ့ရှင်နှစ်ယောက်စလုံးရန်ကုန်ကောလိပ်ကကြောင်းပြီးသွားပါပြီ။အိုခေါဖရာသခင်ကြည်စမ်းပါဦးရှင်တကယ်ဦးအော်ဆရာပါလား။ကျမရဲ့မျက်စိရဲ့မှာတော့နှစ်ကိုခွဲထားသလားတော့အောင်းမရတယ်။တကယ်ချစ်စရာကောင်းတဲ့သမီးတော်လေးနှစ်ယောက်ကိုပိုင်ဆိုင်ခွင့်ရတာတဲ့မိခင်ကောင်းတူပါပဲရှင်။ထို့နောက်အင်ရှင်တော်ထိတ်တင်တာဧည့်သည်တော်ကြီးအားလုံးမဟာနွယ်အင်ကြီးရဲ့ဧည့်ခံမကြီးစီကိုဦးဆောင်ခေါ်လာခဲ့တယ်။မဟာဒေဝီနဲ့ဧည့်သည်အားလုံးအမောပြေအုံးရှာလပက်ဖြော်ရေးအေးအေးလေးတောက်တော်မူတော်ထိတ်တင်ထားနဲ့အမွာညီမနှစ်ယောက်ကိုယ်တိုင်ဧဝေပြုကြလေရဲ့ချော်ရီတောက်တော်ရင်နဲ့မြမပြေနဲ့အိန္ဒိယပြည်တို့ရဲ့ရာသီဥတုရှင်ကြီးမှုဓလိထုံးစံအခြေအနေတွေကိုရှင်းနေပွင့်လင်းစွာပြောဆိုဆွေးနွေးနေကြတယ်။7မိနစ်15မိနစ်လောက်ပြောဆိုဆွေးနွေးကြပြီးနောက်အင်ရှင်တော်ထိတ်တင်ထားကနေရထလိုက်ပြီးမဟာဒေဝီဘက်ကိုလှည့်ပြီးကဲကြွားရောက်လာကြတဲ့မဟာဒေဝီနဲ့ဧည့်သည်တော်ကြီးများရှင်ဆလင်းမင်းသမီးလေးရဲ့တော်ဝင်မြတ်ပတ်ချုံလာကိုကြည့်ရှုကြဖို့အတွက်ကျမရဲ့နောက်ကကျေးဇူးပြုပြီးလိုက်ခဲ့ကြစီလိုပါတယ်ရှင်။ခန္ဓာထဲဝါလာတဲ့ဧကန်းဆောင်ရဲ့ဟာ
มาหน่วยเอ็นจีเอตช้าต้องอสังตะคุสิวต่อเที่ยงดาอุสามีคอยอยู่ด้วยลาไปกันเอาไปหน่วยทวินทูด้วยจงตะกายชิมารออัตงาเซจอกชิเนี่ยมาอเมียวตาวิสังวิเซนด้วยเนี่ยมาข้าวบ้านเนี่ยงวยดาวเลยด้วยนกขมวยกากาเนี่ยแต่มาจ้าวเดินลายลู่ท้ายเดียวสาวเจนียวจุยลายอะไรจงตะกายอับบ่อนับผู้เสียจงตาใส่ปูปยาบ่มาเนี่ยตะเป็นสาวลู่ชีตาทายต่อเที่ยงดาวอพยูยินจุยลายอะไรเนี่ยเนี่ยมาลู่ท้ายยาเนี่ยตะเป็นสาวเนี่ยจะแกมาอยู่พ่นเล็บไปเลยแค่เนี่ยมาเราเลยเสียมีวันเนี่ยลิ้นเทนี่เองแค่เยอะโซ่พับผู้เสียอย่างในยังอีสิบาสัจจ์เจ้าผิวเนี่ยผิวโลทาร์เองนั่นต้องเป็นเลยเสียงอาเป็นแค่เสียเจ้าสบวยจะลงมาแค่เดี๋ยวสานี่ยาอยู่ทาร์เองเจ้าสบวยบอกมาเราก็จะบอกเส้นสายจะสาวพ่อเอาทาร์เองทุกเจ้าสบวยก็บีดีเสียน่าแค่ในยังอีบอกมาเจ้าเป็นต้องเป็นแค่เสียเนี่ยมารู้เนี่ยแต่ยังรู้เลยเท้าอะไรจะกูเพี้ยนใจทาร์เองเจ้าสบวยเย่พี่เป็นยาจะพัดจะมาเหรองาเป็นแค่เนี่ยชูโยชูแบงกันนู่นนี่เนี่ยทวินทูทาร์เองมิงกลาจงใจน่ะใจเสียทูจงใจเย่บอกมาจีแบงโอ้ยจะลงสีเทียนอาบีทูจีแบงโอ้ยเย่มาซีสวาแบงพูนิวเสียงอ่ะขั้นเลดูวายเย่มีลาป้าสาทูใส่ท่าใจทูตลิ้นเจ้าผิวสบวยเย่บอกมาเหรอกระดีบาสานี่นี่เย่เย่เอาท่าเอ็ดต่างเอ็ดลงสีนี่เย่ทูติดตามาต้องไปอะไรอาชีพีแต่ไอ้ปอดแต่มามีอาการอะไรเลยเสียมีแต่ลงตัดเส้นอะไรจ้าเจ้าจะไปเนี่ยกติบาอันนี้พ่อเอาใจแต่เดาลิ้นลิ้นจริงจริงจุ่มยินยาเลยทีนี้ย่ามาเปียบยาไปตัวเองย่าจะเป็นย่าไปเย่ย่าไปเขย่ปัทมาบ้านเรียนน้าเสียมีใจไปแต่อาลงจีสุดมาเลยใช่